ဇက်နဲ့အတန်ကြီးကိုလှုပ်ပေးတဲ့အခါတုတ်တွေကိုမြိုချပါသလားမင်္ဂလာပါချစ်သောကိုကိုတို့ရှင်ရှင်တို့ကောင်းပါလေကြီးကရှင်တို့အချောင်းကြီးကိုဗဇက်နဲ့လှုပ်ပေးပါသလားပြီးရင်အချစ်အရည်ကိုရောမြိုချပေးပါလားရှင်ဒီနေ့မှာတော့ဇန်နီကတုတ်ရီကိုမြိုချလို့ရလားအဲ့လိုမြိုချခြင်းကရမရည်ကိုကောင်းမွန်စေသလားဘာအရာသာရှိသလဲဆိုတာကိုရမရည်အရာပြောပြပေးသွားမှာပဲဖြစ်ပါလေရှင်ကဲအဆုံးထိကြည့်ပေးကြပါဦးနော်သူ့ဖိုးတွေဟာလူအချို့အတွက်ယမန်နှိုးစပွဲဖြစ်စေပေမဲ့ကျန်တဲ့သူတွေအတွက်တော့ယွန်းစရာဖြစ်ပါတယ်ဒီလိုအပြုတ်မှုတွေထဲမှာလိန်ဆက်ဆန်စင်မှာဆက်ဆန်ဘက်ရဲ့မျက်နှာပေါ်တော့မဟုတ်ပါဇက်သေးကိုတုတ်လွတ်ခြင်းလဲပါဝင်ပါတယ်ဆက်ဆန်သူဟာသူ့ရဲ့သုတ်ဖိုးတွေကိုအကုံထွက်ပြေးသွားပြီးအကုံပြန်ယူသွားတာကိုလိုချင်တာဖြစ်ပါတယ်ဒီလိုရွေးချယ်မှုကတော့လူပေါ်မှုတည်ပါတယ်တိုးတော်လေလုံချုံဆေးချရတဲ့ဆက်ဆံမှုနဲ့ဆက်ဆံပဲရနားလည်မှုရှိခြင်းတွေကနေတစဉ်တုပ်ပိုးမျိုးချမှုနဲ့ပတ်သက်တဲ့ကိုယ်ပိုင်အတွေးခေါ်တွေကိုရောက်ဖွေးနိုင်ပါတယ်တကယ်ပဲမျိုးချနိုင်ပါလားတုပ်ပိုးတွေကိုမျိုးချနိုင်ပါတယ်ဒါပေမဲ့ဒီလိုမလုပ်ခင်တင်ရောလိန်ဆက်ဆံသူပါလိမ္မာတစ်ဆင့်ကူးစက်တဲ့ယောဂါတွေမရှိဖို့အရေးကြီးပါတယ်။ဘယ်သူမှမစစ်ဆေးထားရသေးရင်တော့အကာအကွယ်သုံးသင့်ပါတယ်။တုပ်ရည်ဆိုတာရည်လိုမျိုးပါပဲ။အမီနိုအက်ဆစ်၊ပရိုတင်း၊တကြားဇင်းနဲ့ကယ်ဆီယမ်လိုမျိုးသတ္ထုဓာတ်များဗီတာမင်စီနဲ့အခြားအာဟာရတွေပါဝင်ပါတယ်။တုပ်ရည်ထဲက 1% လောက်ကပဲတုပ်ပိုးပါဝင်တာဖြစ်ပြီးသားကြောဖြတ်ထားတဲ့အမျိုးသားတွေမှာဆိုတုပ်ပိုးမပါဝင်ပါဘူး။တုပ်ရည်ကိုမျိုးချလိုက်ရင်တင့်အစာပြောင်တစ်လျှောက်ဆင်းသွားပြီ။အချားအစာတွေဆွယူသလိုမျိုးအစာအိမ်ကဆွယူသွားမှာပါတုပ်ရည်မျိုးချခြင်းဟာဂျမကြီးအတွက်ကောင်းမွန်သလားအတော်များများကတော့တုပ်ရည်မျိုးချခြင်းဟာဂျမကြီးအတွက်ကောင်းမွန်တယ်လို့ပြောပါတယ်ဒါပေမဲ့အကျိုးကျေးဇူးဆိုတာတွေဟာယုံတန်းစကားတွေနဲ့လိလာမှုတွေကိုမှားယွင်းစွာဘာသာပြန်ချက်တွေကစဉ်သက်လာတာဖြစ်ပါတယ်အချို့ဌာနတွေကတော့တုပ်ရည်ဟာသွားပြူစေဖို့အစွမ်းထက်တဲ့အရာဖြစ်ပြီးဂျမကြီးအတွက်ကောင်းမွန်တဲ့အာဟာရတွေပါဝင်တယ်လို့ဆိုကြပါတယ်တကယ်တော့တုတ်ရည်ဟာသွားကိုမဖြူစေပါဘူး။ဒါအပြင်တုတ်ရည်ကိုအများကြီးမမြိုချမချင်းတင့်ကြမ်းမာရေးပေါ်မှာဘလို့အကျိုးတက်ရောက်မှုမှမရှိပါဘူး။စိတ်ပူနေတဲ့သူတွေအတွက်ကတော့ပုံမှန်တုတ်ရည်ဟာ1သို့မဟုတ်2ကယ်လိုရီနဲ့ပရိုတင်း gram ဝက်ပဲပါဝင်ပါတယ်။2001မှာလုပ်ခဲ့တဲ့လေ့လာမှုတစ်ခုကတော့တုတ်ရည်ဟာမိမကိုယ်ထဲမှာစုပ်ဝင်သွားရင်စိတ်ကြမှုကိုတက်တာစေပါတယ်လို့ဆိုထားပါတယ်။အခြားလေ့လာမှုတွေကလည်းတုတ်ရည်နဲ့အထီးတွေ့ရခြင်းဟာရင်သားကင်ဆာဖြစ်ပွားနှုန်းကိုချော့ချပေးပြီးလိန်ကွင်းဆက်ဆံသူအမျိုးသမီးတွေအတွက်ရေဝုယကျန်းမာရေးပုံမှန်ကောင်းမွန်စေပါတယ်လို့ဆိုကြပါတယ်။ဘာအရာသာရှိပါသလဲ။အရာသာကတော့ကွာခြားမှုရှိပါတယ်။တုတ်ရည်ရဲ့အကာလိုင်းဂုဏ်သတ္တိကြောင့်ခါတတ်တဲ့အရာသာရှိပါတယ်။သူမှာဖရက်စထုတ်တရားပါဝင်တာကြောင့်ချိုးတဲ့အရာသာလည်းရှိပါတယ်။ဒါပေမဲ့တကြားတဲ့ပါဝင်တာဟာဒီချိုရှိတဲ့အမျိုးသားရဲ့တုပ်ရည်မှလည်းဖြစ်နိုင်ပါတယ်။သူမှစင်တက်ပါဝင်ပြီးတော့တတ်ထုအရသာအချို့တွေကတော့ငန်းကြီးကြီးအရသာရှိပါတယ်။တုပ်ရည်ရဲ့အရသာဟာကောင်းမွန်တယ်။အရသာမရှိဘူးကနေပြီးတော့ရွံစရာကောင်းတယ်ဆိုတဲ့အထိပြောကြပါတယ်။တကယ်လို့သိချင်နေဆိုရင်တော့လှုပ်စရာနီလန်တနည်းပဲရှိပါတယ်။အမျိုးသားတွေဟာလည်းဘလို့အရသာရှိလဲသိချင်နေဆိုရင်အရာသာခံကြည့်နိုင်ပါတယ်တုပ်ရည်ရဲ့အရာသာကိုအဓိကထိန်းချုပ်တာကတော့အစာအတော့ပဲဖြစ်ပါတယ်အချို့အစာအတော့တွေကိုစားတော့ဖို့အကြံပေးချက်တွေရှိပါတယ်သို့တော်လည်းအရာသာကိုကောင်းမွန်အောင်လုပ်ဖို့ကတော့စံတက်ကြည့်ဖို့ပါပဲဒါကြောင့်အစာအတော့ကိုရမရည်နဲ့ညီညွတ်အောင်စားတော့ပါကဲဒါဆိုရင်တော့ဒီကောင်းမလေးကိုဘာလို့ဆီချင်လဲကို့ဘာသာတွေ့ပါတော့နော်အားလုံးကိုအရင်ချစ်ပါရဲ့ရှင်တတား